အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးရတော့ဆရာကြီးနတ်နယ်ရေးသားထားတဲ့စစ်တူရင်ကစားသူဆိုတဲ့ဝိတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာစစ်တူရင်ကစားသူထိုနေ့ညကဦးကျော်ဟန်ရုံးမှပြန်လာတော့ခါတွင်သူသည်ထူးထူးခြားခြားကြီးပင်စိတ်လှုပ်ရှားလဲရှိသည်ကိုတွေ့ရလေသည်မျက်မှန်အောင်မှမျက်လုံးများတောက်ပြောင်လဲရှိကြသည်အခါတိုင်းဆိုလျင်သူဒီဖနက်နှစ်ဖက်ကိုတေးသေးချာချာချုပ်ပြီးဖနက်စင်ပေါ်တွင်ညင်ညင်ညာညာတင်ထားလေးရှိသည်သို့တော်လေယနေ့ညနေတွင်သူဖနက်တွေကိုတကားပေါ့ဝတွင်ကမန်းကရန်ချွတ်ထားခဲ့သည်ဖနက်တစ်ဖက်ကမှောက်လျက်သားပင်ဖြစ်သည်သူဒီဧကန်တွင်သို့ရောက်သည့်နှင့်တပြိုင်နက်တိုက်ပုံအင်ကြီးကိုမချွတ်သေးဘဲကလထန်တလုံးတွင်ထိုင်ကာသူနှင့်သူပါလာသောအထုပ်ကိုအရေးတကြီးဖြီလက်ရှိတော်သည်အပေါ်မှာစက်ကူများကိုခွာလိုက်တော့ခါပြားချက်ချက်သေးသေးငယ်ငယ်လေးတော့တရေတက်တာလေးတစ်ခုထွက်ပေါ်လာသည်ထိုတက်တာလေးကိုဖွင့်လိုက်တော့ခါဂရီဘာစိန်ခံထားသည်ကိုဒေါ်လှသည်တွေ့ရပြီးဂရီဘာပေါ်တွင်ကစစ်တူရင်ရုပ်ဖြူဖြူနက်နက်လေးများရှိနေသည်မလှဘူးလားဦးကျော်ဟန်ကအယုတ်လေးတစ်ယောက်ကိုမျက်နှိုးစွာပွတ်သွက်ကင်တွင်ရင်းသူ့ဇနီးကိုမေးလိုက်သည်ထုံနောက်ဆက်ပြီးပြောပြန်သည်လှုပ်ထားတဲ့လက်ရာကိုကြည့်စမ်းဘယ်လောက်တက်ရက်ပြီးဘယ်လောက်လှတယ်လဲလို့ရင်းတိုက်တာနဲ့ဆင်ဆွယ်ကိုထုထားတာပဲရင်းတိုက်တာကမဟုရလို့နှက်နေပြီးဆင်ဆွယ်ကပေါ်ငွေရောင်တောက်နေတာပဲတကယ်ပပုဆရာကြီးရဲ့လက်ရာပဲဒေါ်လှသည်မျက်မှောင်ကုတ်လိုက်ပြီးဒီဥစ္စာအတွက်ရှင်ဘလောက်ပေးခဲ့ရသလဲတပြားမှမပေးရဘူးကိုဝယ်လာတာမဟုတ်ဘူးဦးအောင်ချစ်ကကိုကိုပေးလိုက်တာဦးအောင်ချစ်ဟုတ်လားတခါတော့ငါအင်ကိုလိုက်လာတဲ့ကမ္မထမ်းရုပ်အဖိုးကြီးကိုပြောတာလားကလပ်ထိုင်မှာမလုံမရှက်ထိုင်ပြီးကျမတို့ညှောက်ကိုအယုတ်တွေလိုစိုက်ကြည့်နေတဲ့အဖိုးကြီးလားဘာစကားမှလည်းမပြောဘူးလေအာနေတဲ့အတိုင်းပဲတခုံးမင်းမတခုံးမင်းဖြေတယ်ဟိုမတ်တီကလည်းပြောရော့မင်းအိုးမတ်တီကလည်းမလုံနဲ့လေကျမကလည်းမှန်တာကိုပြောတာပဲအဲ့တဲ့တယောက်နေနဲ့ဘလို့မှစက်တည်မရှိတဲ့အဖိုးကြီးပဲနေပါဦးအဲ့ဒီကမ္မထမ်းယုတ်ကြီးကရှင့်ကိုဘာဖြစ်လို့ဒီဥစ္စာတွေပေးလိုက်ရတာလဲ။ဦးကျော်ဟန်အနေငယ်မျက်နှာညှိုးသွားပြီးဟုတ်တယ်။သူ့ကျမ်းမာရေးချင်းတွေကတိတ်မကောင်းဘူး။သူကပင်စင်ယူခါနီးမှအလုံးမလုံးနိုင်ဘူးဖြစ်နေတယ်။ဒါနဲ့ကိုကသူ့လုပ်တွေကိုကူးလုပ်ပေးခဲ့တယ်။ခဏတော့သူပင်စင်ရသွားပြီးကိုကိုကျေးဇူးတင်တဲ့အနေနဲ့ဒီစစ်တူရင်ခုံလေးကိုလက်ဆောင်ပေးသွားတာပဲ။ဒီပစ္စည်းလေးဟာသူ့အနေနဲ့အမျက်နှိုးဆုံးပစ္စည်းပဲတဲ့သူကကိုယ့်ကိုအကောင်းဆုံးပစ္စည်းတစ်ခုလက်ဆောင်ပေးချင်တဲ့အတွက်ဒီပစ္စည်းကိုပေးတာတဲ့ရဲ့ရောပါပြီလေရှင်သူ့အနေနဲ့ရှင်ကိုဓာတ်ထက်ကောင်းတဲ့ပစ္စည်းတစ်ခုပေးဖို့စဉ်းစားလို့မရတော့ဘူးလားလက်တွေ့တုံးလို့ရတဲ့ပစ္စည်းမျိုးပေါ့ရှင်အနေနဲ့အချိန်ကုန်ခံအပင်ပန်းခံပြီးကူညီခဲ့တဲ့အတွက်ပေါ့အိုးလူတယောက်အနေနဲ့သူ့မျက်နှိုးတဲ့ပစ္စည်းတစ်ခုကိုလက်ဆောင်ပေးတာဟာတန်ဖိုးရှိဆုံးပဲပေါ့တကယ်လို့သာသူကကိုကိုတခြားပစ္စည်းတစ်ခုခုဒါမှမဟုတ်ပတ်စံပေးမယ်ဆိုလို့ရှိရင်ကိုလက်ခံမှာမဟုတ်ဘူးချီကျူးလောက်ပါပြီတော်လှသည်ကခန့်ငုံငော့ကလေးပြောလိုက်သည်ကဲထားလိုက်ပါတော့တိုက်ပုံအင်ဂျင်နဲ့ပစိုးမလဲသေးဘူးလားညစာစားကြဖို့အချိန်ရောက်နေပြီရင်းတို့ပြောပြီးတော်လှသည်မိဖို့ဖတ်တို့ထွက်သွားလေသည်ဦးကျော်ဟန်ကသူမ၏နောက်သို့လိုက်ပါသွားပြီလင်ဦးအောင်ချစ်ကပြောတယ်စစ်တူရင်ကစားရတာအင်မတန်စိတ်ဝင်စားစရာကောင်းနေတယ်။ဟုတ်ချင်ဟုတ်မှာပေါ့ကျမဘယ်သိမလဲ။နောက်ပြီးတော့သူကပြောသေးတယ်။ဒီလောကကြီးမှာလူတွေဟာစစ်တူရင်ထိုးဖို့အများကြီးလိုအပ်တယ်တဲ့။စစ်တူရင်ကိုတကယ်ထိုးကြီးမှတကယ်လိုအပ်တယ်ဆိုတာကိုတွေ့လာတယ်တဲ့။အဲ့ဒီတော့ကိုနဲ့မသိလဲစစ်တူရင်ရှင်ဒေါ်လာတွေတုံခနဲ့ရက်လိုက်သည်။ထို့နောက်ဦးကျော်ဟန်ဖတ်တို့ခြာခနဲ့လှည့်လိုက်ကတင်ပါပေါ်တွင်လက်နှစ်ဖက်ထောက်လျက်ကျမကဈေးသွားရထမင်းချက်ရအဝိရှော်ရမိဖို့တိုက်ရနဲ့တနေ့လုံးလှုပ်တွေကိုမနာတမ်းလှုပ်ပြီးတဲ့နောက်ပိုင်းမှာရှင်နဲ့တူထိုင်ပြီးကစားရမယ်ဟုတ်လားအောက်မလေးကိုကျော်ဟန်ရဲ့အသက်50ထဲရောက်လာမှဘယ်လိုစိတ်ကူးတွေကိုရွှေညံတော်ဆူရောက်လာရသလဲသူမ၏အသက်တရက်ထက်တရက်တလားထက်တလားတနေ့ထက်တနေ့ကြီးလာနေသည်ကိုသူမိမကအခါမလန့်ထောက်ပြမနေခဲ့လင်သူတတိပြုမိခြင်းမှပြုမိပေးလိမ့်မည်အိတ်ခန်းထဲတွင်အဝတ်လဲနေရင်ဦးကျော်ဟန်စဉ်းစားနေမိသည်ဒီစကားများကို
သူဒီလက်ထပ်ပြီးမကြာမီမှာပင်ပထမဆုံးတစ်ချိန်ကြားခဲ့ရသည်။သူကအသက်30ပြည့်ပြီကိုတတိပီရှင်ဖြစ်သည်။ဒီနောက်တွင်ကနှစ်တိုင်းလုံလုံပင်ကြားရတော့သည်။တစ်ကြောင်းမဟုတ်တစ်ကြောင်းနှင့်ဆက်ဆက်ပြီးကြားခဲ့ရသည်။သူမကလည်းသူ့လုံးတမရတွေကိုမျက်လုံးတောက်ထောက်ပြီးကြည့်နေဟန်ရှိသည်။သို့သောသူစနီးပြောသည့်စကားတွေတွင်ကောင်းသည့်စကားတွေအများကြီးပါရှိသည်။တခါကယုံမသူအလုတ်ထွက်မိပြုတော့ကသူမကတားခဲ့သည်ရှင်အသက်35နှစ်ရှိနေပြီဒီချိန်ကြီးကြမှအပြင်မှာလုတ်ထွက်လို့ဖြစ်မလားအိမ်ဝယ်တုန်းကလည်းဒီတိုင်းပဲဖြစ်သည်ရှင်အသက်40ရှိနေပြီဒီချိန်မှာမှကိုယ်ပိုင်အိမ်တလုံးမဝယ်နိုင်ရင်ဘယ်အချိန်မှဝယ်မှာလဲတို့တော့အချို့ကိစ္စများမှကြတော့လေသူ့အနေနဲ့ကတိကောက်ဖြစ်ရသည်ဥပမာတချင်နားထောင်ဒီကိစ္စအသက်40ကျော်နေပြီ။ဘာဖြစ်လို့တချင်းတွေနားထောင်နေတော့မလဲ။ဘဟုတုတဖြစ်မှတွေပဲနားထောင်ဖို့။စာဖတ်တိနေရာတွင်လည်းဒီတိုင်းပင်။စာအုပ်တော့ကိုသူစိတ်ဝင်စားနေစဉ်တွင်45နှစ်ထဲရောက်နေပြီ။ဘာစာအုပ်တွေဖတ်နေတာလဲ။အခုလည်းစစ်တူရင်ကိစ္စတွင်အသက်50ထဲရောက်လာမှဘယ်လိုစိတ်ကူးတွေကိုရွှေညံတော်ဆူရောက်နေရတာလဲတဲ့။နောက်ပြီးတော့သူမကအိမ်ကိုဧည့်တယ်လာတာလည်းမကြိုက်။ဒီတက်ဒီရွေရောက်မှလင်းများနှောင်အေးအေးဆေးဆေးမနေရဘူးဧည့်သည်လာတာပတ်စံလဲကုန်နေအချိန်လဲကုန်ပြီးနေရတာလည်းမလွတ်လပ်ဘူးသူတို့နှောင်လက်ထက်ခါစားကမူဤသို့မဟုတ်ပါအပေါင်းအသင်းတွေနေဖြစ်သည်ကိုကလည်းသွားလေသည်သူများကလည်းလာလေသည်ရုပ်ရှင်ကြည့်ကြသည်တချင်းနားထောင်ကြသည်ဟိုเจ้าဒီเจ้าတွေကိုဆွေးနွေးကြသည်ယခုတော့သူမကတယောက်တည်းထိုင်ပြီးသုံးမွေးထိုးလက်ရှိတော်သည်တို့တော့သူမကမကောင်းမဟုတ်ပါကောင်းပါသည်အိမ်ရှင်မဝတရားအလုံးကိုခြေပွန်အောင်လုပ်ပါသည်သူမကမမှန်တာမဟုတ်ပါမှန်ပါသည်သူမကအပေါင်းနဲ့အပြော်ပါကိုဖြတ်တောက်ပြီးချွေတာစုဆောင်းခဲ့တဲ့ဖြစ်ယခုနေဒီအိမ်ကိုဝယ်နိုင်ခြင်းဖြစ်သည်ရင်းတော့မဟုတ်ရင်သူရတော့လခနဲ့အိမ်တလုံးဝယ်နိုင်ဖို့မလွယ်ပါယခုခါသူတို့မှာစုဆောင်းငွေများလည်းရှိနေသည်မရှိတီကတော့အပေါင်းအသင်းနဲ့တချင်းပင်ဖြစ်သည်ညအဖက်တွင်သူမကဗဟုတုတများကိုနားထောင်ရင်းသုံးမေးထိုးသည့်အဲ့နှချောင်းကိုမှန်မှန်လောက်ခက်လေရှိသည်သူကဘာလို့ရမည်မသိပါစကားပြောစရာအဖို့လည်းမရှိပါစစ်တူရင်ထိုးရန်လဲသူတယောက်ထဲသာရှိနေသည်ဦးအောင်ချစ်ကဤစစ်တူရင်ခုံလေးကိုလက်ဆောင်ပေးစဉ်ကလိုအပ်လျင်သူလာတင်ပေးမည်ဟုပြောခဲ့လေသည်သို့သောသူစနီးကဦးအောင်ချစ်ကိုမိတဲ့နီးနင်းများလက်ခံမိမဟုတ်ပါသူဖြစ်ဦးကျော်ဟန်သည်စစ်တူရင်ဏ္ဍန်းဟူသောစာအုပ်လေးကိုဖတ်ရှုပြီးလင်စာတွေလေ့လာရတော့သည်ဒီနောက်တွင်ကဦးကျော်ဟန်သည်စစ်တူရင်စာအုပ်များကိုတုပ်ပြီးတုပ်ရှာဖွေဖတ်ရှုလေ့လာတော့သည်စစ်တူရင်နီးစနစ်များနဲ့နီးပြူဟာများကိုတွေးခေါ်စဉ်းစားလဲရှိလေတော့သည်သူကစားလဲစစ်တူရင်အဲ့လဲစစ်တူရင်ဖြစ်လာတော့သည်ကဘာကျော်စစ်တူရင်ပါရဂူကြီးများကဘာစစ်တူရင်ချန်ပီယံများ၏အကွက်များကိုလေ့လာသည်၎င်းတို့၏အကွက်များကိုသူကတကွက်ချင်းပြန်ပြောပြနိုင်သည့်အထိဖြစ်လာတော့သည်သူကအဖွင့်ကစားနီးအလဲပိုင်းကစားနီးအပီးတက်ကစားနီးတို့ကိုတေးသေးချာချာလေ့လာခဲ့သည်စစ်တူရင်ထိုးချင်းသည်စစ်ပွဲကြီးတစ်ခုကိုတကယ်တိုက်ခိုက်နေသည့်အလားပင်ဖြစ်ကြောင်းကိုသူတွေးရှိလာရသည်ခံစစ်တိုက်စစ်နေရာယူစစ်ပျောက်ကြားစစ်ခြုံကိုတိုက်ခတ်ခြင်းအလေဝင်ရောက်တိုက်ခတ်ခြင်းကွန်မန်ဒိုများဆစ်လုပ်ပြီးထိုးဖောက်တိုက်ခတ်ခြင်းစသည့်တို့ကိုနားလေလာသည်မြင်းဟူဒီမှာအဝေးပြဒုံးပြန့်ဆိုလင်လဲဟုတ်သည်ကွန်မန်ဒိုတပ်သားဆိုလင်လဲမှန်သည်မိမိဘီရှော့ရှိမှနေရုံလေးတရုတ်ကိုဖြန့်ပေးလိုက်ခြင်းသည်ရန်သူကိုအလစ်တွင်တိုက်ခိုက်ခြင်းပင်ဖြစ်သည်သူသည်အခေါ်ရခတ်သောနိုင်ငံခြားနာမည်များနှင့်လဲအကျွမ်းဝင်လာခဲ့သည်အလီခိုင်ကပ်ပါပလင်ကာလက်စကာနင်ဘိုပေကာဖော့ကက်စပါရော့ဒီတော့သူပြောလာသည်ရင်းတိုက်တာအယုတ်နိုင်လေးများနှင့်ဆင်ဆွယ်အယုတ်ဖြူလေးများသည်သူ၏စစ်သားများစစ်ဗိုလ်များဆစ်လက်နက်ပစ္စည်းများဖြစ်လာကြသည်ထို့သူသူ၏ရန်သူများလည်းဖြစ်လာကြသည်သူကတိုက်ပွဲတစ်ပွဲကိုအနိုင်ရရှိရေးအတွက်အမျိုးမျိုးအားထုတ်ကြံစီရသည်စစ်တူရင်လောကသားတစ်ယောက်ဖြစ်လာသည်စစ်တူရင်သည်သူ့ဘဝပင်ဖြစ်တော်သည်သို့သောသူမှာတခုလိုအပ်လျက်ရှိနေသည်ရင်းမှာသူနှင့်ရှင်ပြန်ရမည်ကစားဖက်ပင်ဖြစ်သည်သူနှင့်အကျင့်နှင့်တိုက်ပွဲဆင်နွှဲမည်တက်ရှိလူသားတယောက်ပင်ဖြစ်သည်စစ်တူရင်စာအုပ်အုပ်ကို
bedroom chatabi, a quadrugago, bedroom tabi since I yard in it. Do a lego sounds I need though, Ludiago, Nanachin Sandrin tabi, Shuequago since I yardiga, the mule pitching me who do since I midi. Geno pitudi, behind patio yashiego, chinchin tatita, that larodi. Jinjang bin, do the decata cardwin, sit to yin coe the padwin, Ludio tiny di who, yodi at ten like me daddy. ตุ้ยเปลี่ยนไปดีตุ้ยโลเป็นสเปนผิวๆแม่แม่ทุกๆเนี่ยเส้นสายเนี่ยกางโตลูเดียวพี่มีหูอยู่ซาดีตุ้ยถ้ากระซ้ากว่ากางดีลูเดียวเลยพี่นั่นดีตัวโตอัตโตจีเลยพี่เลยมีมาเทนเจย์อันเนี่ยเชื่อใจพี่น้องแต่ขาดยันตัวน้าอันนั้นยาชิดาดูพี่เป็นมีน้าพี่โตแล้วกางดีอ่ะพี่พะก้ากระซ้าตัดดูพี่เลยมีหูเลยเทมีดีอ่ะพี่พะก้าเสียดูยันซาบีช่วยยาดี โทษเสียมีเปียบยาดวารีที่พี่ดีอู้เจ้าหังก้าอันนั้นกูอาดันดีอาพี่อุปการโทษเสียเสียนใต้แค่นี้ดีอาด้วนด้วนตัวก้าขันขันน้องเสียจังกูตีสาวยามีพี่ดียันดูมาทุบเผาหน่อยโดคันเสียจังกูตีสาวดูดูดีใต้เสียเสียนดีเนี่ยด้วนพามีมาพี่มีเอาหน่อยเสียไม่ใช่ไหมน้าสองด้วนอู้เจ้าหันดีเดี๋ยวเทกซาดีนิโอเป็นช่วยเฉลี่ยดีตัวก้าเสียดูยังคงกูขันเจียนบีน้า อันนั้นเป็นทันดีทุนเอาอภิวัตว์อากวัตกูช่วยไปดีเจโน่ต้องยันดีเนี่ยพี่อันนั้นยอดกูกูช่วยดีน่าจะเป็นอภิวัตกูช่วยดีปีหลังอันนั้นกูช่วยดีเจโน่พี่ป่วยสงสารตัวดีที่พี่เลี้ยงดีตัวโตมีอาเมจามีเป็นอีกสานีหากวัตกูอู้เจ้าหันด้วยสิลาดีตัวก็อันนั้นพักกับพี่น่าพักสลงอ่ะอาจารย์สิมีอากูโจดีทาร์พี่ อันนั้นก็เป็นตัวเอ็บตัวเอ็นนั่นยาสินีโรดีอีโรพี่ป่วยเบาหนักเสียมีนายบีโรขาดเงาอู้เจ้าหันดีกระทำบ่ได้เสียเปล่าเลยเปล่าทันชาไลมีโรดีดีด้วยตัวดีเสกุดคือยาสีลาเปียโรดีตัวดีอพยพด้วยช่วยในสิ่งด้วยอันนั้นก็ไม่ทายามีอันนั้นเลยด้วยอพยพก็ลงว่าไม่ทายามีแต่เช่นนั้นก็สาวดาวด้วยตัวพับผู้ดี มวยเด็กกังกูนับไปนับไปเลยเปียทว่าตัวเราอับไปนับไปดีแต่ไปกูนับไปแต่ใครจะเลยมีหูโตอสูบินพี่ดีเจโน่ตัวมีดีเนี่ยเด็กพี่เนี่ยตัวดีเสียดูยังคงกูเปลี่ยนเลยขึ้นจริงดีทุนเอาสบายกูกลัวแบบบีเศร้าตัวก้าอพยพอีเนียร์เรื่องทันดีตัวดียากูก้าอพยพมากระซ้าในเด็กพี่ป่าเล่ามีนี่เสียดูยังป่วยด้วยกูกระซ้าอย่างด้วย ไม่มีกระซ้ากว่าก้าวมวยยงพี่มาลงเล่าปะแต่พัลลุยกระซ้ากว่ากูเลยน่าเลยยามีทุ่มยามก้าและก้าวอีใจใหญ่และก้าวอีเสด็จและก้าวอีปูซันอาลงกูน่าเลยยามีมีอู้เจ้าหันสบายแต่พามาลุ่นในโตอันนั้นกระทันกูแต่ชัดจีไรบีน่าวอภัยกว่ากูช่วยไรลีดีทุ่นเอาดูดีสบายกว่าเลี้ยงสาวกุยบัตรวบีอันนั้นกระทันด้วยทายไรดี อภิวช่วยกูต้องเปลี่ยนเลยดีแต่พันเอ็มดันเซลูชาแต่จอสวาพีทายามาท้าไล่บีสบายกูกุยเบก้าอภิวิกระทันกูยาวตัวเปลี่ยนดีอันนั้นช่วยกูไม่ดูแต่เปลี่ยนยามีนี้ตู้เส้นสายเลยสิดีเนี่ยสวาพีอ่ะเสียบาลงในด่าเลยอู้เจ้าหันหลานตัวดีสักหนึ่งเลยจีเลยดีโดนลาดีก้าตู้กูจีนี่ดีตู้ไม่ทุเลาะสาวกูปองโบชาทารี มาเจอมันนั่นเห็นพี่แม่มาเอาเจ้าทารีตัวก็เสียมียาเย็นภาษากูฮาเลยดีตัวโตเสียมาพี่อะไรก็ก้าวมีหูอยู่สาบีเลยป้ามาไม่รู้บ่าวป้ามาไม่รู้บ่าวเขาละเสียงโอจี้อะไรที่ไอ้มาทายลูกก้าวเนี่ยกระทันตัวลงกูมาตุยเดียดได้ไหมเสียงดีเดียดได้ไหมจะมาเนี่ยตัวมาก็จะดีจีเปียวนี่โดดีเรียลมาเลยไอ้ทางที่คู่ตายายด้วย มีดาสุมีอะไรน่ะสังเวียนมีอาเชื่อมีอากูเปลี่ยวใจเลยสิดีตัวลาดีมอร์ร้าเห็นพี่ตัวไม่สกากูเชื่อไรปีเลยตัวไม่อากูเปลี่ยนกายไรดีเนี่ยเดียเนี่ยอันนั้นคงด้วยอู้เจ้าหันทางไรดีตัวต่ออู้เจ้าหันดีเยอะเดียสุดโลอดีตเนี่ยที่คุยยาชีไรเปลี่ยนดีตัวอันนี้เนี่ยอภิวเขาเนี่ยอันนั้นคงดูกูเปลี่ยนช่วยทางยีกาอดีตก็มาหัวตัวอันนี้เนี่ย อภิวอีเสียยงเนี่ยอันนั้นอีเสียยงนกูแต่เลสิเวนซาพูกาตาอดีกาพี่ดีอันนั้นยกูช่วยมีเช่นด้วยอภิวอันนี้เนี่ยด้วยยงนาพี่ดีลูเดียวพี่มาอาชาดูเดียวพี่ตัวเปลี่ยนเลยยีตาอดีกาพี่บารี
အဖြူရွှေ့အလှည့်ဖြစ်သည်ဦးကျော်ဟန်အနေနှင့်ကစားရမည်ဖြစ်သည်အဖြူလောက်ရမည့်အလောက်ကိုသူ့လောက်ရမည်သူ့ကိုယ်သူအဖြူဟုတတ်မှတ်ထားပြီးစဉ်းစားရမည်အနတ်သည်သူ့မဟုတ်ပါအခြားသူတို့အဖြစ်တဘောထားပြီးမိမိအကွက်ကိုစဉ်းစားရမည်ဒီနည်းကိုသူ့အကျင့်ရသွားသည်သူသည်အနတ်အဖြစ်လည်းစဉ်းစားရသည်ကစားရသည်အဖြူအဖြစ်လည်းစဉ်းစားရသည်ကစားရသည်စိတ်ဝင်စားစရာကောင်းပါသည်သို့သောညပေါင်းများစွာကြာလာသောအခါသူ၏အုံနောက်အတုံးများသည့်ဖြင့်စိတ်ရောကိုယ်ရောပင်ပန်းလာသည်ကိုယ်လေးချိန်ကြပြီးနှစ်ထင်တွေကြလာသည်မျက်တွင်းတွေဟောက်လာသည်အအိပ်ပြက်လာသည်အစားပြက်လာသည်ရုံးမှလည်းအလစ်ဟင်းတွေရှိလာသည့်ဖြင့်အထက်လူကြီး၏အညိုအညင်ကိုခံရသည်သို့သောတစ်ဖက်တွင်မူအောင်မြင်မှုရလာသည်အရင်ကလိုသူ့တယောက်တည်းထိုးနေသည်မဟုတ်တော့ပါအနက်တွင်သူ့ထိုင်နေသည်အဖြူဖက်တွင်လည်းလူတယောက်တကယ်ရှိနေသည်အမှန်တကယ်ပင်အကျိတ်အနေရှင်ပြန်နေကြရသည်မနက်မနက်သူ့မုတ်ဆိတ်ရည်တီခါတွင်မှန်သေးမှသူကသူ့ကိုပြန်ကြည့်နေသလိုယခုအခါတွင်တစ်ဖက်မှအဖြူကလည်းသူ့ကိုပြန်ကြည့်နေတော့သည်သူ၏ရွှေကွက်များကိုတေးသေးချာချာကြည့်သည်ကောင်းမွန်သောကွက်ကိုချီးကျူးသည်မှားယွင်းသောကွက်ကိုဝေဖန်သည်ခမားလှဲ့ပါဦးကျော်ဟန်ခမားနေနဲ့ပွဲကိုဆက်ပြီးကစားအောင်မယ်ဆိုရင်ပေါ့ဦးဖြူကသူ၏အယုတ်တစ်ခုကိုရွှေ့ရင်ပြောလိုက်သည်ဦးကျော်ဟန်သည်အကွက်တစ်ဝက်ကိုစဉ်းစားနေရမှစစ်တူရင်ခုံကိုကြည့်လိုက်သည်ယခုထိတော့သူ၏အခြေအနေကကောင်းမွန်နေဆဲပင်ဖြစ်သည်ထို့ကြောင့်ဘာဖြစ်လို့ဆက်ပြီးမကစားရမှာလဲကျုပ်တို့နေထားနှစ်ခုစလုံးဟာမှန်ပါတယ်အခုအချိန်မှာတော့ညီမျှနေတော့မယ်ရှိပါတယ်ဦးဖြူကသူ့စကားကိုကြားဖြတ်ပြီးပြောသည်ဒါပေမဲ့ခမားစဉ်းစားရမှာကရေရှည်ပဲဦးကျော်ဟန်ကျုပ်ကအနံ့ရအောင်ကစားနေတယ်ခမားကမရှုံးအောင်ပဲကစားနေတယ်ဒီနှစ်ခုဟာအတူတူပဲပေါ့ဦးကျော်ဟန်ကငင်းချက်ထုတ်လိုက်သည်မတူဘူးမတူတဲ့အတွက်ဒီပွဲမှာကျုပ်နိုင်ရမယ်နောက်ပွဲတွေမှာလည်းကျုပ်ပဲနိုင်ရမယ်ဦးဖြူကပြန်ပြောသည်မာရိုစီဟာခါစစ်ကိုပဲအာပြုကစားခဲ့တယ်။ခမားဟာသူ့ရဲ့ကစားကွက်တွေကိုတွေ့ဖူးလို့ရှိရင်ဦးကျော်ဟန်ကခုခံကာကွယ်သည်။မာရိုစီရဲ့ကစားကွက်တွေကိုခမားလိုပဲကျုပ်လည်းသိပါတယ်။ဒါပေမဲ့ကျုပ်ဟာသူ့နဲ့ကစားခွင့်ရခဲ့လို့ရှိရင်သူ့ကိုလည်းကျုပ်နိုင်မှာအမှန်ပဲ။ဦးဖြူကယုံကြည်စိတ်ချစွာနဲ့ပြောလေသည်။ဦးကျော်ဟန်မျက်နှာနီးရဲသွားသည်။ခမားကကိုယ့်ကိုယ်ကိုတည်ပြီးထင်ကြည့်တာကိုထိုခါဦးဖြူကဒေါတာဟန်မပြပဲသူ့ကိုတနာဟန်ဖြစ်အဲ့ဒါမဟုတ်ဘူးအမှန်တော့ခမားကကျုပ်ကိုအထင်ကြီးနေတာပဲကဲခမားလှဲ့ဦးကျော်ဟန်ဒီသူ့စိတ်ထဲတွင်ကတိကောက်ဖြစ်သည့်များကိုဖယ်ရှားလိုက်ပြီးနောက်လွင့်ပြန်နေသောစိတ်အာရုံများကိုပြန်လဲစုစည်းကာတကွက်ရွှေ့လိုက်သည်ထို့နောက်နှစ်ကွက်သုံးကွက်ရွှေ့မိတော့ခါသူ၏အခြေအနေမလှတော့ဘီကိုတွေ့ရှိရလေသည်ဒီပွဲတွင်သူရှုံးမိဖြစ်သည်ဒုတိယပွဲတွင်လည်းသူရှုံးသည်နောက်တစ်ပွဲတွင်လည်းသူရှုံးပြန်သည်တို့ဖြင့်စတုထပွဲတွင်သူနီးပြူဟာပြောင်းသည်ဆက်တကွက်မြောက်တွင်သူထိုးစစ်စင်ရန်အခွင့်အလမ်းရသည်သို့သောသူတုံဆိုင်နေပြီးနောက်ထိုးအခွင့်ရေးကိုငင်းပယ်လိုက်သည်သူရှုံးပြန်သည်ထိုးခါတွင်ဦးကျော်ဟန်သည်စစ်တူရင်အယုတ်များကိုတက်တာလေးတဲသို့စိတ်ပြက်စွာဖြင့်ပြန်ထည့်နေတော့သည်မနှက်ဖြန်လာအောင်မလားဥပြုအခြေနဲ့ကြီးကျင်းနဲ့လက်ရှိဒီကိုဒေါဒဖြစ်လက်မိလိုက်သည်ကျုပ်ကဘယ်သူကမှမတားဘူးဆိုရင်တော့လာမှာပေါ့ဥပြုဒီမိဖုရားရုပ်အဖြူကိုကောက်ယူကလက်ထဲတွင်လှည့်ကစားရင်ဒေါလာဒီကတားနိုင်တာပေါ့ခမားစစ်တူရင်မကစားရတော့ဘူးလို့ပြောရင်ဘယ်နဲ့လုံးမလဲအိုးမဟုတ်တာပဲသူကဘာဖြစ်လို့ပြောရမှာလဲအခုထိတော့သူဘာမှမပြောပါဘူးကျုပ်ပြောမယ်ကိုလူဒေါ်လှသည်ကအင်မတန်မိုက်မဲပြီးအင်မတန်ဆိုးတဲ့မိန်းမတယောက်ပဲအဲ့ဒါဘာမှမဆိုင်ဘူးဦးကျော်ဟန်ကလှင်မြန်စွာတုတ်ပြန်လိုက်သည်တော့ဦးဖြူကဆက်ပြီးပြောသည်နောက်ပြီးတော့သူကဒီအိမ်မှာအေဂရီဘရင်မကြီးပဲသူတို့လိုလူမျိုးတွေဟာသူတို့ရဲ့တကောအာဏာကိုအချိန်မရွေးပြသက်ကြတယ်ခမားမှအဲ့ဒီလိုအယူဆရှိနေတယ်ဆိုရင်တော့ဒီအိမ်ကိုခမားဘယ်တော့မှလာစရာမလိုတော့ဘူးဦးကျော်ဟန်ဒေါ်လှဖြစ်ပြောလိုက်သည်သူစကားအဆုံးမှာပင်ဒေါ်လှသည်ကသူမိုက်ကလထိုင်မှနေ၍လှမ်းပြောသည်ဒီမဲကိုကျော်ဟန်အဲ့ဒီစစ်တူရင်ကိစ္စမပြီးသေးဘူးလား
ရှင်း mà တခြားလောက်စရာဘာမှမရှိတော့ဘူးလားတိတ်နေပါပြီဦးကျော်ဟန်ကလှေမြန်စွာပြောလိုက်သည်ထိုးနောက်သူသည်မလုံမလဲဖြင့်မျက်နှာချင်းဆိုင်တွင်ရှိနေသောဦးဖြူကိုကြည့်လိုက်သည်ဦးဖြူကမထီထီပြုံးလျက်ဘဲနဲ့လေတွေ့တယ်မဟုတ်လားအဲ့ဒီတော့မနှက်ဖြံကြုတ်လာရအောင်မလားလာခဲ့ပါဦးကျော်ဟန်အာယူပြီးပြောလိုက်သည်ဟုတ်ပြီလေကြုတ်လာခဲ့မယ်ဒါပေမဲ့မနှက်ဖြံမဲ့ဖြစ်ဖြစ် ပေတော့ပဲဖြစ်ဖြစ်ဒီတိုင်းပဲကျုပ်ကိုခမရပဲတော့မှမနိုင်ပါဘူးဦးဖြူကသူ့ထုံးစံတိုင်းမထီတည်ပြောလိုက်သည်သူ့စကားကိုအချိန်ကတက်တည်ပြပါသည်ဦးဖြူနိုင်သည်ဦးဖြူကကစားကွက်ကောင်းသည်ဦးဖြူမှတစ်ခုပဲမကောင်းတာရှိသည်ဟုဦးကျော်ဟန်ယူဆမိသည်ရင်းမှာသူကပွဲတော်ပွဲပြီးတိုင်းဦးကျော်ဟန်၏ကိုရေးကိုယ်တော်များကိုဝေဖန်တက်ခြင်းပင်ဖြစ်သည်လူတယောက်ဟာစစ်တူရင်ထိုးတဲ့ခါမှာ သူ့ရဲ့ဇယိုင်းနဲ့စိတ်နေစိတ်ထားတဘာဝကိုအကုန်လုံးဖွင့်ပြနေတာပဲ။တကြိမ်တွင်ဦးဖြူကထုံးစံတိုင်းကောက်ချက်ချသည်။ဥပမာခမည်းဆိုရင်အမြဲတမ်းပဲခံစစ်ကိုပဲရွေးတယ်။အဲ့ဒါကြောင့်လေခမည်းဟာအမြဲတမ်းရှုံးနေတာပဲ။ဒီစကားကလွန်လှပြီ။သို့သောဦးဖြူ၏တုတ်ပြန်မှုကဒီမြတ်မှာကပါ။တော်လှသည်ကဦးကျော်ဟန်ကိုတစုံတရာအပြစ်ပြောလာပြီး စစ်တူရင်ခုံကြီးကိုတင်းပြစ်မိဟုချင်းချောက်လာတော့ခါများတွင်ဦးဖြူ၏မျက်နှာကြီးတင်းနေပြီးမျက်လုံးများရဲရဲနေလာသည်တော်လှသည်ကိုသူကြည့်သည့်အချိန်ကအင်ပဒံမုန်တိဆက်ဆုပ်သည့်အချိန်မျိုးဖြစ်သည်တကြိမ်တွင်တော်လှသည်ကကိုထိလက်ရောက်တဘောဖြင့်စစ်တူရင်ရုတ်တရုတ်ကိုကောက်ယူကာတစ်တာထဲပြစ်ထည့်လိုက်တော့ကဦးဖြူကဝုံခနဲမတ်တက်ထရက်လိုက်သည်ထိုကဦးကျော်ဟန်ကလည်းတစုံတရာမဖြစ်ရလျောင် ကာကွယ်သည့်နေဖြင့်ကမန်းကတန်းထရက်လိုက်ရသည်ထိုကဒေါ်လာတီကပြောသည်ရှင်ဒီလိုမျိုးထရက်စရာမလိုပါဘူးကျမကရှင့်ရုပ်ကိုကျိုးတွောင်းအောင်ချိုးပြစ်တာမှမဟုတ်သေးပါဘူးဒါပေမဲ့ကျမပြောမယ်ဦးကျော်ဟန်ဒီအတိတ်ပဲမရှိတဲ့အလုပ်ကိုရက်တန်းကမရက်ဘူးဆိုရင်တော့ရှင့်ရုပ်တွေကိုကျမတကယ်ပဲချိုးပြစ်ရမယ်ဒါမှရှင်ဟာလူတယောက်ပြန်ဖြစ်လာလိမ့်မယ်ပြန်ပြောလေဘာဖြစ်လို့ပြန်မပြောတာလ
ตุกะดอดาโอเนี่ยวจาတွင်မလောက်တာမဆက်တာရှိနေရသည်အတော်ကြတော့ခါဥဖြူကပြောပြန်နေခမရမိမဟာသူ့ကိုယ်သူစစ်တူရင်မထိုးဘူးလို့ဒီလိုပြောနေတာပဲတကယ်လို့သူတာစစ်တူရင်ထိုးတက်လို့ရှိရင်ဖြစ်ခမရနေနဲ့ဘာပြဿနာမှဖြစ်စရာမရှိတော့ဘူးဟုတ်ပါတယ်ဒါပေမဲ့သူ့မှာအလုပ်သိမ်းများနေတယ် စစ်တူရင်ထိုးဖို့အချိန်မရှိဘူးဦးကျော်ဟန်ကကာကွယ်တိနေဖြစ်ပြောလိုက်သည်ထိုးခါဦးဖြူကဒေါ်လာတီဖတ်သူလှည့်ကြည့်လိုက်သည်ထို့နောက်ဦးကျော်ဟန်ဖတ်သူပြန်လှည့်ပြီးမှတ်ထီးတည်းရေပြုံးလေးဖြင့်သူသုံးမေးထိုင်ထိုးနေတယ်သူကိုကြုတ်တွေ့တိုင်းသုံးမေးထိုးနေတာပဲအဲ့ဒါကိုအလုပ်များတယ်လို့ခမရပြောတာလားမဟုတ်ဘူးလားဘယ်ဟုတ်မလဲဒါဟာအလုပ်များနေတာမဟုတ်ဘူးအချိန်ကိုတတ်တတ်ဖြုံးနေ
လာစစ်တူရင်တစ်ခုတည်းမဟုတ်ဘူးဘဝတစ်ခုလုံးဘဝတစ်ခုလုံးဆိုတာခမရဘာလို့ဆိုလိုတာလဲအများကြီးပဲလိလာခြင်းနဲ့စိတ်တီထွင်ဖန်တီးခြင်းနဲ့စိတ်အာယုံတစ်ခုခုမှခံစားခြင်းနဲ့စိတ်ဟိုးအများကြီးပဲဥကြောင်ဟန်ဘာမှမပြောပါတစုံတစ်ခုကိုစဉ်းစားတည်နေဖြင့်စစ်တူရင်ခုံကိုငေးဆိုင်ပြီးကြည့်နေသည်ဒီနောက်ပိုင်းတွင်ကဥဖြူတီဥကြောင်ဟင်ပြောကွက်ကိုတီးရှိသွားသည်လားအခွင့်အရေးရတိုင်းတော်လှသည့်ချွင်းချက်အားနည်းချက်များကိုထောက်ပြလည်းရှိတော်သည်ဒီမေဥဖြူခမ ्या စစ်တူရင်ထိုးရအောင်လာတာဆိုရင်စစ်တူရင်မထိုးပါကျုပ်မိမအကြောင်းကိုမပြောပါနဲ့ခမ ्या မိမကခမ ्या စစ်တူရင်ထိုးတာကိုအနောက်ရှက်ပြီးနေတာပဲဒါတည်းမကသေးဘူးသူဟာခမ ्या ဘဝတစ်ခုလုံးကိုအနောက်ရှက်ပြီးနေတာပဲခမ ्या ဟာတချင်နားထောင်ချင်းလို့လဲနားမထောင်ရဘူးမဟုတ်လားခမ ्या ရွှေ့လေကျုပ်သိပါတယ်ကစားတာကဘယ်တော့ကစားဖြစ်ပါတယ်အရေးကြီးတာကဘဝအနောက်ရှက်ကင်းဖို့ပဲတကယ်လို့သာခမ ्या ကိုချုပ်ရှက်နှောက်ရှက်မဲ့သူမရှိဘူးဆိုရင်ခမ ्या ဟာတချင်းတွေကိုစိတ်ကြိုက်ဖွင့်ပြီးနားထောင်နိုင်တယ်စစ်တူရင်ကိုလည်းကိုထိုးချင်တဲ့ချိန်ထိထိုးနိုင်တယ်တညလုံးမအိပ်ဘဲလဲထိုးနိုင်တယ်နောက်တနေ့မနက်ထိဆက်ပြီးထိုးရင်လည်းဘာမှမဖြစ်ဘူးအရေးကြီးတာကခမ ्या ကိုနှောက်ရှက်မဲ့လူမရှိဘူးပဲ
ဒီအိမ်ကြီးမှာခမည်းတော်တဲ့ဆိုရင်ခမည်းကိုဘယ်သူကဘာလာပြောမလဲခမည်းပြောတာတွေမဖြစ်နိုင်ဘူးတော်ပါတော့ဘာဖြစ်လို့မဖြစ်နိုင်ရမှာလဲခမည်းကဒီအိမ်ကြီးမှာတယောက်တည်းနေရမှာကြောက်လို့လားခမည်းတယောက်တည်းမနေရပါဘူးခမည်းမှာအပေါင်းအတင်းမိတ်ဆွေတွေအများကြီးဖြစ်လာမှာပါတကားပိတ်ထားလို့သာသူတို့မလာကြတာပါတကားဖွင့်ပေးလိုက်ရင်အကုန်ရောက်လာကြမှာပဲကျုပ်တယောက်တည်းနေရမှာကိုကြောက်လို့ပြောနေတာမဟုတ်ဘူးခမည်းဘာရည်ရွယ်ပြီးပြောနေတယ်ဆိုတာကျုပ်သိတယ်ကျုပ်လိုလူကောင်းသူကောင်းတယောက်ကိုအင်မတန်ရက်စက်ရိုင်းဆိုင်တဲ့အလုပ်ကြီးတစ်ခုကိုလှုပ်ခိုင်းနေတာမဟုတ်လားပဲလုံးမမဖြစ်နိုင်တဲ့လုပ်ပြီကျုပ်ကိုဒီကြောင်နောက်ထပ်မပြောပါနဲ့တော့ရက်ဆက်တဲ့လုပ်မျိုးတွေကျုပ်မကြိုက်ဘူးမိန်းမတယောက်ဟာသူ့ထက်ရေချင်းတာတဲ့ယောက်ျားတယောက်ကိုလက်ထပ်ပြီးအဲ့ဒီယောက်ျားကိုသူနဲ့အတူတူဖြစ်အောင်အောက်ကိုဆွဲချနေတာမဟုတ်ဘူးလားခမည်းဘာပဲပြောပြောခမည်းပြောတဲ့လုပ်မျိုးတော့ကျုပ်မလုပ်နိုင်ဘူးကျုပ်မလုပ်ဘူးဘယ်တော့မှမလုပ်ဘူးမဟုတ်ဘူးလုပ်ရမယ်ဥဖြူကပြက်ပြက်သားသားပြောတယ်သူ့အတန်ကကြေလောင်လှတယ်သူ့အတန်ကိုဇနီးတဲ့ကြားသွားဟန်သူသည်ချက်ချင်းဆိုသလိုပင်စစ်တူရင်ခုံနီးသို့သူမရောက်ရှိလာသည်သူမကခါပေါ်တွင်လက်ထောက်ပြီးပြစ်တောက်ပြောနေသည်ဦးကျော်ဟန်ခေါင်းထဲတွင်နှောက်လာပြီးလင်သူမ၏စကားတွေကိုကြားတစ်ချက်မကြားတစ်ချက်ရှိနေသည်ရှင်အယူပဲဒီစစ်တူရင်ကြောင့်ရှင်ဒီလိုဖြစ်နေတာပဲမဖြစ်ဘူးမဖြစ်ဘူးသူမကရုပ်ချီးဆိုသလိုပင်စစ်တူရင်ခုံပေါ်ကအယုတ်တွေကိုလက်တစ်ဖက်ဖြင့်ရံပြက်လက်တီကိုတွေ့ရသည်မလုံနဲ့မလုံနဲ့ဦးကျော်ဟန်ဟဲ့ော်လိုက်သည်ဒေါ်လာသည်အပြုတ်မူကိုတားမြစ်ခြင်းမဟုတ်ပါဇပွဲပေါ်ကအမြောက်ဆန်ခြေပန်းအိုးကိုဆွဲပြီးထိုင်ရာမှထားလိုက်သောဥဖြူကိုတွေ့မြင်လိုက်၍ဟဲ့ော်လိုက်ခြင်းဖြစ်သည်မလုံနဲ့မလုံနဲ့ဦးကျော်ဟန်ထပ်မံဟဲ့ော်လိုက်ပြီးလင်အရှင်ဖြင့်ကြဆင်းလာသောရိုက်ချက်ကိုတားစီရန်ကြိုးစားလိုက်သည်သို့သောသူ၏အာထုတ်ချက်သည်နောက်ကျသွားချင်ပြီသူရဲအုပ်မောင်မောင်တင်သည်စစ်တူရင်ခုံင်းတွင်ထိုင်နေသောပိန်ပိန်သေးသေးလူကြီးကိုစစ်ချက်ယူပြီးသွားပြီဖြစ်သည်သူသည်မချေနှက်တိမူရာဖြင့်သူ၏မှတ်စုများကိုပြန်ဖတ်နေသည်စစ်တူရင်ခုံင်းမှလူကြီးကသူ့ကိုဘာမှမပြောဘဲငေးကြည့်နေသည်ထိုစဉ်ခန်းတွင်သို့စကံမှုဥလူတင်ဝင်ရောက်လာပြီလင်ဘယ်နဲ့လဲသူပြောတာတွေအားလုံးကိုခြုံကြည့်လိုက်တော့တခုပဲတွေ့ရတယ်။သူဟာလူကောင်းတယောက်လူအေးတယောက်ပဲ။သူဟာတစ်ချိန်ထဲမှာပဲသူ့ပေါ်လွှမ်းမိုးချုပ်ချင်နေတဲ့သူ့မိန်းမကိုတီးခန့်ခွင်းလွတ်တယ်လို့တစ်ဖက်ကလည်းမချေမနှက်ဖြစ်ပြီးဒေါရတွေဖြစ်နေတယ်။သူ့စိတ်ဟာနှစ်ပိုင်းကွဲနေတယ်ဆိုပါတော့။ကောင်းတဲ့ဘိုင်းနဲ့မကောင်းတဲ့ဘိုင်းပေါ့။နောက်ဆုံးမှာမကောင်းတဲ့စိတ်ကအနံ့ရပြီးသူ့မိန်းမကိုတတ်ပစ်လိုက်တာပဲ။ဒါမျိုးဟာဖြစ်တတ်ပါလေ။နောက်တစ်ခုပြဿနာတက်နေတာကတော့သူဘာလုပ်လဲဆိုတာပဲ။ဘာဖြစ်လို့လဲ။သူရဲအုံမောင်မောင်တင်းဒီစကမ်းမူးရဲ့အမေကိုမဖြေပဲစစ်တူရင်ခုံင်းတွင်ထိုင်နေသူထံသို့ရှောက်သွားပြီလေ။ဦးနမေဘာလုပ်ပါလဲ။မောင်ရင်တို့ကိုကျုပ်ဘယ်နှခါပြောပြီးပါလဲ။ကျုပ်နမေဦးဖြူဆိုတာ။ဟုတ်ကဲ့ပါခင်ဗျာ။ဒီနေရာလေးမှာပဲဆရာကြီးနဲ့နဲ့ရေးသားထားတဲ့စစ်တူရင်ကစားသူဆိုတဲ့ဝိထုဇလန်လေးပြီးဆုံးလို့သွားပါပြီခင်ဗျာ။